ပြိသက်များလုံးမဲ့မင်္ဂလာပါရှင်မြန်မာကိုချန်နယ်မှာပြန်လည်ကြိုဆိုလိုက်ပါရစေပြိသက်များကိုယနေ့တင်ဆက်ပေးမှာကတော့မြန်မာနိုင်ငံရဲ့ပထမဆုံးသောပုဂ္ဂိုလ်များအကြောင်းကိုကောက်နှုတ်တင်ဆက်ပေးမှာပါဒီကြောင်ရာတွေကိုမတင်ဆက်ခင်မှာတော့နေစဉ်ရတိုင်းဖြစ်ရမယ်တဲတဲ့ရင်ဖို့ကိုတွေ့စကြောင်းနေနေတူပြည်တွင်းပြည်ပသုဒ္ဓရတ္တဆောင်နေတို့ကိုဆန်ဆန်မပြတ်စူးစီးတင်ဆက်ပေးနေတယ်ကျွန်မတို့ရဲ့မြန်မာကိုချန်နယ်လေးကိုမျက်ခြေမပြတ်စောင့်ကြည့်ခြင်းနဲ့ဆိုရင် Subscribe ဆိုတဲ့နီယွန်စာတန်းလေးကိုနေပြီးအားပေးထားဖို့လိုပါတယ်ရှင်ပရိသတ်များရှင်မြန်မာပြည်ရဲ့ထူးခြားတဲ့အကြောင်းအရာတွေကတခုဖြစ်တဲ့မြန်မာနိုင်ငံရဲ့ပထမဆုံးသောပုဂ္ဂိုလ်တွေကိုတင်ဆက်ပေးရမယ်ဆိုရင်တော့ပထမဆုံးဗုဒ္ဓဘာသာထွန်းကားစီသူကနွေတာမင်းဖြစ်ပါတယ်ပထမဆုံးတကောင်းပြည်ရာဇာမြို့တော်ပကံ AD 1044ခုနှစ်ပါပထမဆုံးဝန်ကြီးချုပ်ကဥနုဖြစ်ပြီးပထမဆုံးသမ္မတကတော့ဆက်ရွှေတိုက်ဖြစ်ပါတယ်ရှင်ပထမဆုံးအာဇာနည်နေခန္ဓာဦးဆောင်ကျင်းပသူကတော့မြို့မှတန်းကျွယ်ဖြစ်ပြီးပထမဆုံးသိပ္ပံစာပေပြုစုသူကတော့ရောမင်းကြီးဥပိုလိုင်ဖြစ်ပါတယ်ရှင်ပထမဆုံးအင်္ဂလိပ်မြန်မာအဘိဓမ္မရေးသားသူများကမက်ခီယန်မင်းသားနဲ့မစ္စတာလိန်ဖြစ်ပြီးဒေါက်တာဆီမူရယ်ဂျိုဆင်အင်္ဂလိပ်ပြည်ထောင်ကိုပြန်ဆိုခဲ့တာပါပထမဆုံးအလင်းငါကျော်စွာဖွဲ့ရသခင်ကိုရာမိုင်းဖြစ်ပြီးပထမဆုံးနောက်တိုင်းဆေးဆရာကတော့ဒေါက်တာရှောလူဖြစ်ပါတယ်ပထမဆုံးမြို့သားကော်လိပ်မှာဝိဇာဖွဲ့ရသူကတော့ဆရာကြီးဦးရာဆက်ဖြစ်ပြီးပထမဆုံးအင်ဂျင်နီယာဖန်ချဝင်ဦးရွှေဦးဖြစ်ပါတယ်ပထမဆုံးနိုင်ငံရေးသမားချင်းချာခံရသူဆရာတော်ဦးဥတ္တမဖြစ်ပြီးပထမဆုံးလူမှုဝင်နဲ့အမျိုးသမီးဒေါ်ဦးစွန်းလည်းဖြစ်ပါတယ်ရှင်ပထမဆုံးအမျိုးသမီးတန်အမတ်ကဒေါ်ခင်ကြည်ဖြစ်ပြီးပထမဆုံးဗန်လုံငန်းတည်ထောင်သူဦးရဲကျော်သူဖြစ်ပါတယ်ပထမဆုံးပကံဆက်ပိုင်ရှင်ဦးတော်ဖြစ်ပြီးပထမဆုံးကျောက်ဆောင်ဝင်တော်စိန်ခိုးဖြစ်ပါတယ်ပထမဆုံးပြည်ထရေးဝန်ကြီးစာဦးခင်ဖြစ်ပြီးပထမဆုံးရုပ်ရှင်သရုပ်ဆောင်ဦးညီပုဖြစ်ပါတယ်ပထမဆုံးမြန်မာရုပ်ရှင်ထူထောင်သူနဲ့ဒေါ်ရိတာလန်ဒန်အက်ဦးအောင်မောင်ဖြစ်ပြီးပထမဆုံးမြန်မာရုပ်ရှင်ထူးကျွန်းဆူရမင်းသားကျော်စိုးဖြစ်ပါတယ်ပထမဆုံးရုပ်ရှင်ထူးကျွန်းဆူရမင်းသမီးကြည်ကြည်သေးဖြစ်ပြီးပထမဆုံးရုပ်ရှင်ထူးကျွန်းဆူရကလေးသရုပ်ဆောင်မှာကတော့အောင်ထွန်းလေးဖြစ်ပါတယ်ရှင်ပထမဆုံးရုပ်ရှင်ထူးကျွန်းဆူရဇက်ပုစုအမျိုးသားဦးကျော်လုံးဖြစ်ပြီးပထမဆုံးရုပ်ရှင်ထူးကျွန်းဆူရဇက်ပုစုကတော့ဒေါ်မီနွဲ့ဖြစ်ပါတယ်ပထမဆုံးရုပ်ရှင်ထူးကျွန်းဆူဥတုခဖြစ်ပြီးပထမဆုံးနိုင်ငံခြားရောက်ဆောင်ဆရာစိန်ပေတာဖြစ်ပါတယ်ရှင်ပထမဆုံးသတင်းစာဆရာမအက်ဒီပင်နင်ဒေါ်ဆန်ဖြစ်ပြီးပထမဆုံးရန်ကုန်တက္ကသိုလ်အင်္ဂလိပ်စာကတိကဒေါက်တာပါမော်ဖြစ်ပါတယ်ပထမဆုံးအမျိုးသမီးမြန်မာစာပါမောက်ကဆရာမကြီးဒေါ်တန်းဆွေဖြစ်ပြီးပထမဆုံးရန်ကုန်တက္ကသိုလ်ကျောင်းအောင်ကြီးပါမောက်ကဥဖေမောင်တင်ဖြစ်ပါတယ်ပထမဆုံးဥဖေပါမောက်ကဥဖေအောင်ဖြစ်ပြီးပထမဆုံးမှာဝိဇာဘွတ်ဒေါက်တာတီးတန်ပြဖြစ်ပြီးပထမဆုံးအိန္ဒိယဗရိညင်ခံဝင်တဲ့ ICS ဂျာဒူရသူဥတင်တော်ဖြစ်ပါတယ်ရှင်ပထမဆုံးသမိုင်းကမ္ဘာရှင်ပညာမင်းကြီးစားတဲ့သူဦးကောင်းဖြစ်ပြီးပထမဦးဆုံးမျိုးသမီးဆရာဝန်ဒေါ်စောစဖြစ်ပါတယ်ပထမဆုံးကာလာပေါ်ဝတ္ထုစာရေးဆရာဂျိမ်းစ်လော့ဂျော့ဖြစ်ပြီးမောင်ရင်မောင်မမေမဝတ္ထုကိုရေးခဲ့တာပါပထမဆုံးမြန်မာကာတွန်းရုပ်ရှင်ဆရာဥပါကျန်းဖြစ်ပြီးပထမဆုံးစပရီရိုဆရာထွန်းအောင်ဖြစ်ကောင်းပထမဆုံးလေတီရဲမိဘုံမြန်ဦးကျော်ရင်ဖြစ်ပါတယ်ပထမဆုံးစိတ်ယုတ်တီတွင်သူဦးကြည်ဖြစ်ပြီးပထမဆုံးနေလဲဆက်သပင်ဦးပိုးစိန်ဖြစ်ပါတယ်ပထမဆုံးမြန်မာလူမျိုးဟိုက်ကုတ်တရားဝင်ကြီးတို့ဒေါက်တာစာမြဘူး1885-1886ဖြစ်ပြီးပထမဆုံးမြန်မာပါဂရုဒေါက်တာပဟံဖြစ်ပါတယ်1890-1969ခုနှစ်ပါပြင်သစ်နဲ့ဂျာမနီပြန်ဖြစ်ပြီးပထမဆုံးညွန်ကြားရေးမှူးချုပ်နဲ့အနုမြူစွမ်းရည်ဦးစီးဌာနတည်ထောင်သူဒေါက်တာတင်လိုင်းဖြစ်ပါတယ်ပထမဆုံးမြန်မာကတ်တွန်စီယာဥပကလေးဦးရွှေကလေးဖြစ်ပြီးပထမဆုံးမြန်မာနိုင်ငံသမိုင်းကော်မရှင်ဥက္ကရာပညာမင်းကြီးစီတူဦးကောင်းဖြစ်ကပထမဆုံးကွန်ပျူတာတက်သူပါမောက်ကချုပ်ဒေါက်တာတင်မောင်ဖြစ်ပါတယ်ပထမဆုံးဗမာနိုင်ငံလုံးဆိုင်ရာကျောင်းသားများတမကပါကတာဥက္ကရာဦးရာရှိဖြစ်ပြီးပထမဆုံးကြာကန်စာနီစာအုပ်ကြီးသားသူစာရေးဆရာချက်ဦးညိုဖြစ်ပါတယ်ပထမဆုံးလူမှုထူးချွန်စုပထမဆင်းရရှိသူအမျိုးသမီးဟာဂျီမပြင်မနာဒေါ်ပူဖြစ်ပြီးပထမဆုံးဖလော်ရန်နိုင်တင်ဂေးဆူရရှိသူဒေါခင်အုံမြခစာရေးဆရာမမြမာလာဖြစ်ပါတယ်ပထမဆုံးမြမကိုလူရှင်ဦးဝင်းမြင့်မန္တလေးဖြစ်ပြီးပထမဆုံးမြမကုလသမဂ္ဂတွင်မှုချုပ်ဦးတန်ဖြစ်ပါတယ်ရှင်ပထမဆုံးအကမဟာတိတိသူတမသိင်္ဂီပွဲရနဂါတော်ဦးဖြစ်ပြီး
နိုင်ငံရေးပုံမှန်နဲ့ထောင်ချခံခဲ့ရတဲ့အမျိုးသမီးကြီးကတော့တခင်မကြီးတော်သိန်းနံဖြစ်ကြောင်းမြန်မာနိုင်ငံရဲ့ပထမဦးဆုံးသောလေးမြတ်ထားရပုဂ္ဂိုလ်တွေကိုကောင်းနှုတ်တင်ဆက်လိုက်ပါတယ်။ယနေ့တင်ဆက်ပေးခဲ့တဲ့အကြောင်းအရာလေးကိုအချိန်ပေးပြီးကြည့်ရှုနားဆင်ပေးခဲ့ကြတဲ့ပရိသတ်တူချင်းစီတိုင်းကိုလည်းကျေးဇူးအများကြီးတင်ပါတယ်ရှင်။ဒီအကြောင်းအရာနဲ့ပတ်သက်ပြီးပရိသတ်တင်မြင်ယူဆချက်တွေကိုလည်းကောမန့်မှာဝင်အောင်ဆွေးနွေးပေးဖို့ရှင်နီစွာဖိတ်ခေါ်ပြစီလားရှင်။နေ့ရက်တိုင်းမှာလည်းဖြစ်မန်တဲ့ရင်ဘူကိုတွေဆက်ချောင်းနေတဲ့သူပြရင်းပြပတုတရတ္ထဆောင်နေတို့ကိုစင်စမ်းပြတ်စူးစီးတင်ဆက်နေပါမယ်လို့ပြောရင်နှုတ်ဆက်လိုက်ပါစေရှင်ပရိသတ်များအားလုံးပဲတာပျော်ရွှင်ပြီးကြမ်းမာတဲ့အနာဂတ်တွေကိုပိုင်ဆိုင်နိုင်ကြပါစေရှင်